ပြည်ထောင်ကြီးလေးတဲ့ပုံမှန်တွေပါဝင်မှုပေါင်းဆက်တမှုနဲ့နေပြည်တော်ရန်ကုန်မန္တလေးတို့မှာအမှုဖွင့်ခံရတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါန်ဆန်းစုကြည်ရဲ့အမှုတွေကိုနေပြည်တော်မှာပဲတပေါင်းနဲ့စစ်ဖို့စစ်ကောင်စီကစီစဉ်နေတယ်လို့သူ့ရဲ့ရှင်းနေဖွဲ့ကပြောပါတယ်။လက်ရှိမှာနေပြည်တော်ကောင်စီဝင်းတွင်းဖွင့်လှစ်ထားတဲ့အထူးတရားရုံးမှာစစ်ကောင်စီဆွဲဆိုထားတဲ့အမှု၄မှုစစ်ကောင်စီကစီခိုင်းထားသူဆွဲဆိုထားတဲ့အမှု၃မှုစုစုပေါင်း၅မှုကိုဇွန်လကစလို့စစ်ဆေးနေတာပါ။အမှုတွေတွေကတော့နေပြည်တော်ရွှေ့မယ်လို့ရဲတွေရဲ့အပြောရှိတယ်ရ။အမှုဆိုတာကမန္တလေး၄မှုအကလိရန်ကုန်ဘာငါတရားဘာငါရေးရဆွဲထားတယ်တမအဲ့ဒါတွေကတော့သူတို့ဟိုအခုပါဝါတွေယူတယ်ဒေါ်စားစုကြီးပါဝါတင်ဖို့အတွက်ဒါပေမဲ့အဲ့ဒီဥစ္စာက Friday မှာတင်ရမှာလို့ပြောတယ်ရန်ကုန်ရှိပိုင်းခရိုင်တရားရုံးမှာ February လကတည်းကမှုဖွင့်ထားတဲ့နိုင်ငံတော်လွှတ်အပ်ချက်ဥပဒေပုံမှန်3-1ကငယ်အမှုကိုနေပြည်တော်မှာပြောင်းစစ်ဖို့ပြည်ထောင်စုတရားလွှတ်တော်ချုပ်ကစက်တင်ဘာ14ရက်နေ့မှာအမိန့်ချလိုက်တယ်လို့သူ့ရဲ့ရှေ့နေဖွဲ့ကပြောပါတယ်အဲ့ဒီမှုမှာ NLD အစိုးရလက်ထက်ကနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့စီးပွားရေးကြံပေးဖြစ်သူဩစတြေးလျနိုင်ငံသားရှောင်းတန်နဲ့ NLD အစိုးရအဖွဲ့မှစီမံကိန်းနဲ့ဗန်ဒါရေးဝန်ကြီးဖြစ်နှစ်နှစ်နီးပါးတာဝန်ယူခဲ့သူဦးကျော်ဝင်းသူ့နေရာကိုစားထိုးဆက်ခံသူဦးစိုးဝင်းဒုတိယဝန်ကြီးဦးစောင်းတို့လည်းအမှုတွဲမှာပါဝင်ပါတယ်ဒီပြောင်းတဲ့နေပြည်တော်ပြောင်းတယ်ဆိုတာဒီကျွန်တော်တို့အထူးရုံးကိုပဲပြောင်းလာမပြောင်းလာလည်းမသိပါဘူးဗျာနော်ဘာလို့လဲဆိုတော့ तू ကဟိုဟာကအခုအထူးရုံးကစဘူးတီရီမြို့နယ်တရားသူကြီးရနေပြီးတော့မှစစ်နေတဲ့ရုံးအဲ့တော့ဒီအခုရှွန်တန်နာလာမှုကခရိုင်တရားရုံးရဲ့စီရင်ပိုင်ခွင့်အဲ့တော့ခရိုင်တရားသူကြီးကဒီရုံးနေရာမှာပဲလာစစ်မလားသူမဘယ်လိုလုပ်မလဲဆိုတာတော့ကျွန်တော်မသိသေးဘူးဗျစစ်ကောင်စီကထတ်တိုးတရားဆွဲထားတဲ့အာဂရီမှုတွေနဲ့ပတ်သက်လို့မကြာသေးမီကဒေါန်ဆန်းစုကြည်ထံအမှုခေါ်စာရောက်လာတယ်လို့သိရပြီးရန်ကုန်တမှုမန္တလေးလေးမှုစုစုပေါင်းထတ်တိုးငါးမှုရှိပါတယ်ထတ်တိုးအဂရိမှုတွေကဒေါခင်ဂျီဖောင်ဒေးရှင်းရဲ့ရန်ကုန်နေပြည်တော်တို့မှာမြေရယူမှုကိစ္စတွေလိုပဲအကြံပြင်းတိထားပြီးအမှုတွေဖက်ခွင့်မရသေးလို့တိကျမပြောနိုင်သေးဘူးလို့ဒေါ်မင်းမင်းဆိုကဆိုပါတယ်မန္တလေးတိုင်းဒေသကြီးမှာဆွဲထားတာကအမေတဦးတည်းကိုဟိုတဦးတည်းကိုအဂရိနဲ့နှစ်မှုပေါ့နော်အဲနောက်အမေအပါဝင်အမေပါဝင်ဒေါက်တာမျိုးအောင်ရဲ့ဦးရဲမှုပြီးတုံးဦးပါတဲ့အမှုကတက်မှုနောက်ထပ်အမေအပါဝင်ဦးဝင်းမြင့်ရဲ့ဒေါက်တာမျိုးအောင်ရဲ့သုံးဦးပါတဲ့အဂရိမှုကတမှုလေးမှုပေါ့အဲ့ဒါလေးမှုကမန္တလေးတိုင်းဒေသကြီးမှာဆွဲထားတာပါရှင်နောက်ထပ်အဂရိတမှုကတော့ပဟန်စခန်းမှာဆွဲထားတဲ့ဥစ္စာကတော့ခရုံတိုင်းဒေသကြီးမှာအာရောက်ပြီလို့ပြောပါတယ်အဲ့ဒါကတော့ဟိုရာကြီးမှုမှတ်တယ်ပါရောမသိသေးဘူးရှင်လက်ရှိမှာတော့ဒေါန်ဆန်းစုကြည်ကိုဆွဲဆိုထားတဲ့အမှုပေါင်း17မှုတွေက1003နှစ်ထိချနိုင်တဲ့စူပိုအောင်လှုံ့ဆော်မှုဆိုင်ရာဂျာစတကြီးဥပဒေပုံမှန် 905 ခါခွေတမှုကိုဆွဲချက်တရံတင့်မတင့်ရှေ့တစ်ပတ်ရုံချိန်မှာအမိန့်ချမယ်လို့ရှင်းနေဖွဲ့ကပြောပါတယ်ဒီမှုဟာဒေါန်ဆန်းစုကြည်နဲ့ပါတီထိပ်ပိုင်းခေါင်းဆောင်တွေဖန်ခံရပြီးမှပါတီကထုတ်ပြန်တဲ့ထုတ်ပြန်ချက်နှစ်ဆောင်ကိုအကြောင်းပြုပြီးစစ်ကောင်စီကတရားစွဲတာဖြစ်ပါတယ်ပြီးခဲ့တဲ့စက်တင်ဘာ13ရက်နေ့ကဒေါန်ဆန်းစုကြည်ဟာနေမကောင်းလို့တရားရုံးရောက်ပြီးမှလှည့်ပြန်သွားရပြီးအခုတော့ကျန်းမာရေးကောင်းတယ်လို့သူ့ရဲ့ရှင်းနေဖွဲ့ကပြောပါတယ်ကိုဗစ်အကြောင်းပြပြီးရုံးမထုတ်ခဲ့တဲ့ပြီးခဲ့တဲ့နှစ်လအတွင်းဒေါန်ဆန်းစုကြည်နဲ့စစ်ကောင်စီတွေ့ဆုံမှုရှိတယ်ဆိုတဲ့သတင်းတွေဟာကောလာဟလတွေသာဖြစ်တယ်လို့လဲသူ့ရဲ့ရှင်းနေအဖွဲ့ကထုတ်ဖော်ပြောကြားပါတယ်။သူ့ကိုနော်ဘယ်သူမှလာမတွေ့ဘူးလို့ပြောထားပါတယ်ဗျာ။သူ့ကိုအပြည့်တွင်ဖြစ်ဖြစ်ပြည်ပဖြစ်ဘယ်သူမှဟိုလာပြီးတော့တွေ့ရမရှိဘူးလို့သူကပြောနေဗျာ။ဒေါန်ဆန်းစုကြည်ရဲ့မှုရဲတွေဖြစ်တဲ့ရန်ကုန်အင်းစိန်ထောင်ကဥကျော်ဝင်းဥစိုးဝင်းဥဆက်အောင်ဦးရဲမင်းဦးရှောင်းတန်တွေတို့ကိုအင်းစိန်ထောင်ကနေအခြားနေရာရွှေ့ပြောင်းခြင်းရှိမရှိကျွန်တော်ရဲ့ချင်းဦးစည်းဌာနညွန်ကြားရေးမှူးဦးစောစောထံကိုတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေကြားခဲ့ခြင်းမရှိပါဘူးခင်ဗျာ